မနေ့ကတဏှာ3ခုကာမရယ်ဘဝရယ်ဝိဘဝအဲ့တော့ဝိဘဝဆိုတဲ့တဏှာတော့စကားများဒါတွေလည်းသောက်တွေလျှောက်ကြည့်ကြတော့ဒီမျိုးစီဖွင့်အဲ့တော့ဝိဘဝဆိုတာကဘာလဲဝိဘဝဆိုတာဘဝရဲ့စည်းစိမ်ဘဝရဲ့စည်းစိမ်ဆိုတာဘာလဲသတိဥစ္စာယရနာသီမူတွေကိုတွေ့တာမဟုတ်ဘူးလူပြောက်မှာအင်မတန်ချမ်းသာနေတဲ့လူပြောက်အခြေနောက်တောင်မြောက်မှာသူပိုင်ဆိုင်တဲ့မြေတွေရာတွေသူတွေငွေတွေစသည်ဖြင့်အပြည့်စုံရှိအဲ့လိုရှိနေတဲ့အထက်မှာသိမ့်ပြီးကြီးထပေါက်အဲ့လိုထပ်ပေါက်လာတဲ့ခါကျတော့သူ့စိတ်ထဲမှာညာခါစဉ်းစားမူလလက်ခံရှိတဲ့ပစ္စည်းတွေနဲ့အခုပေါက်လာတဲ့သိမ့်ကြီးနဲ့ရောပြီးစဉ်းစားကြည့်အဲ့ဒီစဉ်းစားတဲ့တဏှာပြီးဘူးဘွားကိုယ်ပစ္စည်းတွေရှိတဲ့အတွက်သူ့မှာစိတ်ထဲချမ်းသာလာတဲ့ချမ်းသာလေးပစ္စည်းကိုသွေးတဲ့တဏှာမဟုတ်ဘူးပစ္စည်းကြည့်လို့စဉ်းစားပြီးတော့စိတ်ထဲကကြီးလာတဲ့အကြည့်လေးမှန်ပါဘူးအဲ့ဒါဝိဘဝတဏှာဆိုတာအင်မတန်ကြီးနည်းနည်းတဲ့အသိဉာဏ်ကြီးပါတချို့သာဥဒိမပြာတော့ဘုရားပြာလို့ဆိုတော့ဒီဘဝပြတ်ခြင်းဟုတ်လားမှန်ပါတယ်အဲ့ဒါဘဝပြတ်တာတဏှာဖြစ်နေကြတယ်မလို့ဟုတ်လားဘဝဆက်မှတဏှာကဖြစ်အဲ့ဒါဒီတဏှာ၃ရာကိုတွေ့ပြီကာမရဲ့ဘဝရဲ့ဝိဘဝရဲ့ဒီအကြောင်းတရား၃မျိုးတဘောကပိုင်းထားဒီတော့ဒီကနေပြီးတော့ကြည့်လိုက်တဲ့အခါကျတော့ကာမဘဝဝိဘဝဒီသုံးခုနဲ့ဟုတ်တယ်။ဒါနဲ့ဟောတဲ့ဒုက္ခသစ္စာကိုကြကြည့်လိုက်။ဒုက္ခသစ္စာကကြည့်လိုက်တော့ဒုက္ခသစ္စာကလည်းသုံးမျိုးဟုတ်လား။ဘာလဲလဲ။ဇာတိဇရာအပြာတိမရဏသမျိုးအဘိယာတံပယောဂာဘိယာဝိပယောဂာယံပိသနာဝပတိသံပိဒုက္ခတမျိုးပြောသံခိတ်ဒီနာပိစုပါရဏခန္ဓာပိဒုက္ခတမျိုး၃မျိုးမှန်ပါတယ်ဒုက္ခကလည်း၃မျိုးတွေ့တယ်အဲ့တော့ဒီဒုက္ခ၃မျိုးကိုကုံအောင်ဒုက္ခ၃မျိုးရက်ဆဲသွားအောင်တစ်ခုလေလို့လို့မြောက်ဟမ်သူ့အနေသူ့ပါလေဘဝဇဂမုန်ရှိပါကောအနာနဲ့စေတိုက်အောင်တိုက်အောင်ပြီးကြောက်ရင်းမခက်ပါဘူးအနာနဲ့စေရတဲ့အဲ့တော့သူ့ဇာနီကပါလေဒီကသုံးခုကာမဘဝဝိဘဝဆိုသုံးခုဟုတ်လားဟိုကသဘာဝဒုက္ခရဲ့ဝေါဟာရဒုက္ခရဲ့အပိဓမ္မာဒုက္ခရဲ့ဆိုဒုက္ခသုံးခုလို့ဒါလေးကဘယ်လိုလုပ်ကြရမလဲဆိုတော့လင်္ကာလေးရှိပါလေအစအလေအလေအစနောက်ကိုနောက်ခေချာဟုတ်လားဘုရားတို့ဒီငယ်ငယ်တော့ကသာသေးဆုံးကမှတ်ထားတယ်အစအလေဟုတ်သမားအစအလေဆိုတာဒီကအစကဘယ်လိုကာမတဏ္ဍာသမားဒီကာမတဏ္ဏနဲ့အလင်ရဖြစ်တဲ့ခုနကတည်းကပြောပါတယ်အပိယပိယယပိစ္ဆာနာလို့ပြည့်စုံဒီသုံးခုကအလင်သာမှန်ပါတယ်အဲဒါကာမတဏ္ဏကြောင့်ဟောဒီဘက်က
အလေသာဒုက္ခ၃မျိုးဖြစ်သည်ဒီအလေသာဒုက္ခ၃မျိုးကိုကြည်ညိုလို့ရှိရင်ဘာပဲရမလဲဒကာကြီးဘာမှလုံမနေနဲ့အဲ့ဒီကာမတဏ္ဍာကိုပယ်လိုက်ရင်ဟိုအလေသာဒုက္ခဟာညင်းတော့အစအလေအလေအစဒီကအလေရပါတော့ဘောကမှန်ပါဟုတ်လားအဲ့တော့ကာမတဏ္ဍာရဲ့ဘောဝတဏ္ဍာရဲ့ဘောဝတဏ္ဍာကဘုသူ့ကိုဖြစ်စေရတဲ့ဟိုကအစအလေအစအလေအစဆိုတော့ဓာတိဇရာဓာတိမရဏဆိုတဲ့ဒီဒုက္ခသုံးမျိုးဖြစ်သူကဘာကြောင့်ဖြစ်လဲလဲဘောဝတဏ္ဍာကြောင့်အဲ့အစအလေအလေအစအလေကအစသွားနေဇာတိစရာဓာတိမရဏနောက်ကိုနောက်ချင်းကြဆိုနောက်ကပါလေဝိဘဝတဏအဲ့ဒီဝိဘဝတဏနဲ့ဟိုကခန္ဓာ၅ပါးအစွန်းနဲ့တကွာသောခန္ဓာ၅ပါးဒီဒုက္ခဖြစ်ဆိုတဲ့အဲ့ဒီဝိဘဝပယ်လိုက်ရင်ဘဝဤဒုက္ခဘဝဤအရာသာဘဝဤဇေယအဲ့ဒါကိုတစ်ချိန်ချင်းခံစားလို့တယ်စံစားလို့တယ်သွဲလာနဲ့တဏှာကိုသတ်ပြလိုက်လို့ကြည်ရင်ဝိဘဝတဏှာဖြစ်တယ်အဲ့ဒါဝိဘဝတဏှာဖြစ်လာရင်ဟိုကခန္ဓာ၅ပါးအကုန်လုံးပြုမှန်ပါပဲအဲ့ဒါကြောင့်သာအလေအလေသာနောက်ကိုနောက်ဖြစ်ချတဲ့ဒါကာမတဏှာကိုပဲဘဝတဏှာကိုပဲဝိဘဝတဏှာကိုပဲဘာဖြစ်လို့လဲဆိုပဲကိုပဲရမယ်တရားဘာဖြစ်လို့ပဲရမလဲဆိုစီးလဲစီးတဲ့တရားမဟုတ်ဟောဘုရားကြီးတွေတရားကြီးတွေမှာစိတ်ထဲထားပေါ်ရတာမရှိတဲ့သဘာဝတွေကိုကမှရမ်းပြီးတွဲနေတဲ့အတွဲကူတာလေတရားကတုတ်ကူတော့တရားကြီးတွေဘုရားကြီးတွေရဲ့ခန္ဓာကိုယ်မှာပါဝင်ပွဲစည်းထားတဲ့အားလုံးသောအစိတ်ပိုင်းတွေကိုဘုရားကပယ်ဖို့တခုမှမဟုတ်ဘူးဟောလားနှောင်းရဲ့ပယ်ဖို့လည်းမဟုတ်ဘူးနာခေါက်ပယ်ဖို့လည်းမဟုတ်ဘူးလည်းလုံးပဲဘူးလည်းမဟုတ်ဟုတ်လားအဲ့တော့ပယ်ဖို့ခေါ်တာကဘယ်ကူခေါ်လဲအဲ့ဒီကာမတဏ္ဍာရဲ့ဘဝတဏ္ဍာရဲ့ဝိဘဝတဏ္ဍာဒီတဏ္ဍာသုံးခုတာလို့ဒီဇီတဏ္ဍာသုံးခုကဘယ်ရလာလဲတို့မျက်စိတွေကထွက်လာတဲ့တဏ္ဍာလားမဟုတ်ပါဘူးမဟုတ်အပြင်မှာရှိတဲ့ယူပါယုသာယုခန္ဓာယုယသာယုဘုဒ္ဓဘာယုဆိုတဲ့ဒီအာယုံ၅ပါးကာမဂုဏ်တရားမှာထွက်လာတဲ့တဏှာလားဟုတ်ပါဘူးလို့ဒီကောင်ဘယ်ရကောင်အုတ်ကြမ်းနေပေါ့ဟုတ်လားဒီလူဇဘူးလူအဖြစ်အနေမရှိတဲ့တဏှာကနေပြီးတော့ဒကာကြီးတွေကဒကာမကြီးတွေစီးလိုက်တဲ့အခါကျတော့ဒီတကားရေဓမ္မတွေပေါ့ဒီကြီးသူကလုံးလေလေသူကဘယ်ကလာတာလို့ဆိုဘယ်ကလာတာမှန်းအဲ့တော့ဘယ်ကလာမှမသိတော့ဘုရားကဘာဟောထားသက္ခုနာတံရောသာဓုသာဓုသောဒေနာတံရောမျက်လုံးအပေါက်ခဲကသူဝင်တတ်တယ်ဟေးဒီကောင်အဲ့ဒါကြောင့်မျက်လုံးကိုလည်းမလို့စောင့်ညာပါဝရတရား6ပါးရှိတယ်ဘုလားမှန်ပါပဲအဲစကုသံဝရသောတာသံဝရကာဏသံဝရဇီဝသံဝရကာယသံဝရမနသံဝရဆိုတယ်အဲ့ဒီသံဝရ6ခုအနည်းကမျက်စိကတကားကနေပြီးတော့တတိလည်းအုတ်ထုတ်ပြီးတော့ထားလိုက်ရဲ့အဲ့ဒီတဏှာဝင်ခွင့်ရပါမရပါမရဘူးအဲ့တော့လိုက်ရှာနေလို့လည်းဘူပဲဟောင်းလားလိုက်ရှာနေလို့ဘူပဲဆိုတာဘာကြောင့်လဲသူ့ဟာဒီအကောင်ထဲနဲ့ဖမ်းလို့ပြီးလို့မိနေတဲ့သဘာဝဓမ္မဟုတ်ဘူး
အဲ့ဒီသဘာဝဓမ္မမဟုတ်တဲ့အတွက်ဈေးကိုဖမ်းနေရင်ဈေးပြည့်စားရဖြစ်တယ်ပစ္စည်းမျက်စိနာနာရှာကိုဖရရဆိုတဲ့ဒီ၆ခုမှာဒါကားကိုပြင်အောင်လုံအောင်ပြစ်လိုက်ကြအဲ့ဒီလိုပြစ်လိုက်ရင်ဒီတဏှာဟာမဝင်နိုင်ဘူးတဏှာမဝင်နိုင်လို့ရှိရင်မပြစ်မလဲအဲ့ဒီတဏှာကုန်သွားတယ်တဏှာကုန်သွားတယ်ဆိုတာဘာဖြစ်လို့လဲမူလကရှိတာတွေကုန်တာမဟုတ်ဖြစ်ကုန်မဖြစ်တော့မှန်ပါလေအဲ့တော့ဒီလိုအမေးတယ်တဏှာကုန်တယ်ဆိုတော့တဏှာကဘယ်နှခုရှိလို့တော့ဆိုတော့ဒီ၃ခုပဲရှိတယ်အဲ့ဒါကဘယ်မှာကုန်ပါလဲအဲ့တော့၃ခုပြည့်လို့ကုန်တဲ့ပစ္စည်းမျိုးမဟုတ်ဘူးအဲ့တော့တဏှာဆိုတဲ့တရားကကာမတဏှာဆိုတာက၃လေးထွက်လေး၃လေးထွက်လေး၃လေးပူလေး၃လေးပူလေးဟုတ်လားမှန်ပါဗျာဘာနဲ့သူလဲဆိုသူလဲလို့ဒီဝါမိကတော့များကြတော့ဘာပြောလဲဥဒ္ဓမာယိကတို့တိုင်းတို့တိုင်းကြီးတယ်ဖတ်ပြုတ်ကြီးများတယ်ဒီလေဒီကာမတွေဒီဘာယုံနဲ့တို့လာရဲ့သူကပွားထွက်လာမှန်ပါသာဒါယုံနဲ့တို့လာရဲ့သူကပွားထွက်လာအဲ့ဒါကြောင့်ကာမတဏ္ဏဘဝတဏ္ဏဝိဘဝတဏ္ဏဆိုတဏ္ဏ၃ရောက်ကိုသူကပြီးတော့နေတဲ့သတ္တဝါတွေမှာဘာဖြစ်မလဲဘဝအတိတ်တဖန်ထပ်ထပ်ပြီးတော့ဖြစ်တဲ့အကျိုးရဟာမှန်ပါကာမတဏှာဆွဲတယ်ဘဝတဏှာဆွဲတယ်ဝိဘဝတဏှာဆွဲတယ်ဆိုရင်ဘာမှဘယ်တွင်မင်းမလဲဒီမှာလို့ထပ်ခါထပ်ခါဘဝသန္တရာအတွင်းမှာကျင်းဝယ်ပြီးဒီကားလာဒီဘဝဒုက္ခကြီးကဘယ်တော့မှမလို့အဲဒါအဲ့ဒါနမသိသမုဒိယသစ္စာအဲဒီသမုဒိယသစ္စာကိုထောက်ပြီးတော့တနည်းအားဟောတဲ့ဒုက္ခသစ္စာဘုံကြီးဟာအကုန်လုံးဒီအမြင့်ဆုံးကိုဖြတ်လိုက်ရင်ဟိုဒုက္ခအသောအုံကြီးကလဲကြမှာတော့ဘူးလားလဲပါပါဟာအကုန်လုံးကြောင့်ဒီတော့ဒုဒကကြီးတွေစဉ်းစားကြကာမတဏှာသဘူဘုဒ္ဓဝန်တို့ဘဝတဏှာကိုသတ်ဖို့ဘုရားတော်ဝင်လေဝိဘဝတဏှာကိုသတ်ဖို့ဘုရားတော်ဝင်လေအဲ့တော့ကျုပ်တို့လည်းအခုဒီဟောနေတာခင်ဗျားတို့ဘာမှမကူနိုင်ဘူးသတ်တဲ့နေရာမှာခင်ဗျားတို့တော်ဝင်ဘာလို့လဲဆိုတော့အဲ့ဒီလောဘကာမတဏှာရဲ့ဘဝတဏှာရဲ့ဝိဘဝတဏှာရဲ့ဆိုတာကအမြဲတည်းစီသူကရှိနေတဲ့သဘာဝလည်းမဟုတ်အကျဉ်းဝါလျော်စွာတိုက်ဆုံမိတဲ့အခါကျမှပေါ်ပေါ်လာအဲ့ဒီလိုပေါ်လာတဲ့သဘာဝဖြစ်ဖြစ်ကြောင့်သူ့ကိုအမိဖားလို့လည်းမလွယ်ဘူးဝဲလူပါအဲ့တခါကြီးတဲ့ဓမ္မကြီးတို့ကိုယ်တိုင်ကသိပြီးတော့ပိတ်ထားလိုက်တယ်တောင်းမှန်ပါပဲသိမတိုးတော့အဲ့ဒီမတိုးတော့တဲ့အခြေအနေကလေးရောက်အောင်လို့အထုတ်ပြဗျာအဲ့ဒီအထုတ်လို့ရပါလေဏိရောဓဏိရောဓသစ္စာဆိုတာနံပါတ်3မှာနိဗ္ဗာန်ဒိဋ္ဌခောပါနာဘိက္ခုဝေဒုက္ခဏိရောဓံအရိယသစ္စာယောတသာဟိဝတနာယအတေသဝိရာဂနိရောဓောသာဂောပတိနိသေကောမုတ်တိအနာလေယောအဲဒီနိရောဓသစ္စာဆိုတာဘာလဲတေဝတနာယမနေ့ကပြောခဲ့တဏှာဤဟမ်မှန်ပါဘုရားကြီးဒီဓမ္မကြီးဒီတန်တမခဏခဏဖြစ်ပေါ်လာတတ်တဲ့ကာမတဏှာအမြဲတမ်းဖြစ်ပေါ်နေတဲ့ဘဝတဏှာအမြဲတမ်းဖြစ်ပေါ်နေတဲ့ဝိဘဝတဏှာအဲ့ဒီတဏှာ၃မျိုးဤသတ္တယဝတဏှာယထိုတဏှာ၃မျိုးဤအသေးသာဝိရာဂနိရောဓအကျဉ်းမရှိချုပ်ငြိမ့်ဒ
Bhāvama chāna. Advaita virāga nirodha. Advaita suraga achvimasi, virāga suraga kōkhin, kōmasi. Ala advaita virāga suraga kōmasi de, teke kōmasi. Eto kōmasi de bisini hukai yāvam. Yāvam. Eraya kōmasi de advaita virāga nirodha. Sāgā, sāgā sūrāpāyā, sūrāpāyā, sūrāpāyā. Sūrāpāyā sūrāpāyā, ebnā yīngjīrē sākārī mūrā. Pāyā gā, ērīrī mūyā, pārtī nītē kā, sūrāpāyā rūrā. Sūrāpāyā nē, sūrāpāyā tūrā lū. Sūrāpāyā kā, tē sūrāpāyā mūrū. Sūrāpāyā. Ārē, sāgō, pati sīdēgō, mūdī. Sīsīdī kūkō sūrē sūrōm yāmē. Sūrōlē pīnē yāmē. Sūrē sūrāvā tēpērīyā bāpārī dē sūrō, jīmārī. Tēnārī bārī. Sāgūnā sūrā. Māmārī. Hālā sāgā, amēgū pīrē, apēgū sūrē. Sāgūnā. Ērā bārī sūrā. Bhīmā tabolīpā. Sāgāma. Pati nirākā jātā pādīrā. Mabāhu. Bhāma mabārā. Kūlō kūlō. Lōvā. Asai. Asai bārē jīsīgū. Atlēt bhīmā jāukē lūdīyākā. Bhērōmā masārā. Kārā sūnē. Ērā pati nirākā. Ālā dhākārā śrūm jālāyē mēnū bāphe mālāyā. Mūdī, lūdvāt. Mēnū śrītāsā mēsī nā nā śākū harīyā sūrē. Padārā yaukīrī mā, śrī nāu pūsī vī tārē, tanādī hūrū, śrūvā mūdhātvā. Ērī lūdhātvārē kājātvā. Mūdī, lūdvī. Lūyē bālūvāma. Lūyē jīnāma kūvāku, jīnāma tīnīrē, lūhā. Shītārē jūrē, kūlō bīgōyīn, kūrātīvūs. Kūlā. Mūdībū, kūmērū jūrū, tīnīrā āyā. Akū kūmērū tīyānā jūrē, jūrūvāma. Jūpārū tūpīrā. Mābīrū, si jūlīrā kūtīyā āyī. Āvā. Jūvā tūpīrā ārā lētūī. Āyā lētū lētūrātī. Nāpī jāvnē. Vānū tārā āvā. Nāmā īrīgāv nātūrā. Āyā ārī nūārīrā. Āzārā mūrū. Tālā nālā vīrā. นี่ก็ไม่ได้ป่ะอ๋อญาติเกยญาติรู้เชยญาติตัวอะไรตู้ชีได้ตายนี่น่ะตัวเองมามาไอ้เจ้ากูนี่จะมาเรียกเชยตู้ชีได้แต่ตัวของน่ะชีได้นี่รู้กูนี่เออฮัลโหล เอ้าล่ะญาติกูนี่เจ้าเจ้ามาดิเจ้าหมอเจ๊ะเนี่ยขาเจ้ามาดูว่าถ้าอนุญาตฮะเอ้าล่ะเต็มเต็มแต่กูเป็นไปอ่ะกูตะล่ะโหจูเลยอ่ะเอ้ยไม่ตั้วเหรอไอ้หลูเว้ยจุดุเลยจูอ่ะတော့ปัดนี่ดิสกายีนี่ตรงนี้ตัวดิจูน่ะเปียเนี่ยกูนี่แหละอลีกลีอ่ะกา โดรเคดาบโยลุเมียอะไรอ่ะมุฏฐิอนาเลยอ่ะมุฏฐิဆိုတာကလွတ်ပြီးမင်းတို့ထွက်ပြေးသွားတယ်အဲ့တော့ထွက်ပြေးဆိုတာဘယ်တော့
ကျင်းစာထားတာကိုသူသိတယ်။မှန်ပါဘူး။အဲ့ဒါကြောင့်အဲ့ဒီအကျင့်တွေကထောင်ချောက်ခဲက
loya lojangu, chen si le mea tu suzani. Edi lube, edi negare kuma abongu lebe, siyaga. A chen si le mea. Di bawa, wu siye se le, di bawa ka nubi so, lupu. Agu, mizu suzani. Any soma, oh, the Bialetega, Biala Holway, that Nibom Sangaya, the Emilia, the Emilia Naga, let Nibom Naga, Yaro, and the Yula, Hola. The Joadi, Guru Gamu, look at home. The Kayane, Kalan, look there. Paya biora ga tahati ga kudai kuja son lo de tabo myu ne lo wa mo u so lo de kudu le nga tan lo haw la mama ga kudu le ne lo ga ji ji de a so dana myu ga kudu le ne haw la ta cho lu nya yi le sha bu ga do lu ga do kho lu de be ga ni lo gwe ya au lo phit mama a ra jaw di Lula Mugu Yabi, so ye, any Lula Mugia, ya, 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 I know a chunk then in a bad one, my follow up. No, I need a chunk here, looking on. Who's the Ottawa? And I need it in Ottawa. And I need it in Ottawa, but the Google and Ottawa is home. How? I've got Ottawa, the man, the man, the sugar who. Yang mana tu? Yang tahu belum sih dia mula. Mama. Kalau mau tahu, dia luma tu, tahu tak? Mama. Luma ni yang punya bahasa ini. Jadi luji ni ada, ada. Yang mana tahu kan? Dia luma nama ni, dia mula. Mama tu. Eh, ada mana mana tu? Mama. Mama. Mama tu kan? Jadi kami ni apa lah? Di mana jalan tu ni aku dah dek. Cakap saya ni apa tu? Mereka dek itu ni, cukup apa aku tu. Kalau jadi kan, hobi tak sah lah mas, sah le, ya lah di bola ni le. Kalau, mama. Aku ada bayar lah mama bawa ni, tu dek mereka dek itu ni, aku kan. Itu mereka dek itu dah, kalau hobi le itu, bukan ni apa, bukan aku kan. Dia itu macam mana? Berapa mati? Cukup apa bukan? Memelu. Jadi lauk jenis mana? Di jiwu tu tu. Tetapi taral ini kain. Ada di memelu ni, berapa? Ada yang. Kelamu, ubada. Oh, ubada yang. Kemasa kebuma ubada yang. Oh, di seluruh sini. Ini adalah ubah dan adalah balik suara ini. Suara adalah mahukah suara adalah hukah suara adalah. Oh, di sini mula. Tapi juga hukah suara yang kau ada di sini. Mama. Tahu lah. Mana suara itu lewat ini. Kau ni elu tu, kan? Hei, apa yang kau lakukan ada tu ngah? Kau ni jauh balik, wak di tu. Hei, apa ni? Tahu tak? Mama. Hei, apa ni lah? Hei, apa ni lah? Kau ngah, hei, aku juga. Juga. Aku ni. Membalu di. Kanda guji. Yuk dia lalu, nanti dia lalu,
through a bounty book. Zikana Guyu, a combo deal. Miss Wendia, eh? How? Mama. I love. They are adding, working in the body before them. Look here. Hold on. Yoi, Wagali, Badaman, Thorman, Badadi, Bandito. Abadaman, no, Badaman, Mambadam, Napadi. Nane, Catney, Mimelu, Nah, Thorman, Lina, Thorma, Nane, a woody go. Wah, Nanaman, is it? Then it had a mouth. Hold on. Mama.